မဆွေ YouTube မှာ follower ဖြစ်ဖို့မကြိုးစားပါနဲ့ creator ဖြစ်အောင်ကြိုးစားပါ creator တွေနဲ့တငယ်ချင်းဖြစ်အောင်ကြိုးစားပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့လင်းအောင်ပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကကျွန်တော်တို့ YouTube မှာလောက်ထားတင်တဲ့အရာ၅ခုအကြောင်းကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်။နံပါတ်1အနေနဲ့ကကျွန်တော်တို့ subscriber are overrated subscriber တွေကခင်ဗျားတို့ကိုအများကြီးမျှော်လင့်ထားပါတယ်။ဆိုတော့မိတ်ဆွေတို့အနေနဲ့ subscriber တွေမျှော်လင့်တဲ့အတိုင်းဘာတွေလုပ်ပေးရမလဲဆိုရင်ကိုယ့်ရဲ့ passion တစ်ခုအတိုင်းပဲကိုကတိုးထဲမှာချက်ပြုတ်တဲ့အကြောင်းတွေတင်မယ်ဆိုရင်ချက်ပြုတ်တဲ့အကြောင်းလေးတွေကိုအစဉ်တစိုက်တင်ပေးပါ For example အနေနဲ့ပြောမယ်ဆိုကျွန်တော်တို့ချက်သားကာလာစားချက်ပေါ့နော်ချက်သားကာလာစားချက်တဲ့ပုံစံလေးကိုကြည့်ကျင်နေဆိုရင်မိတ်ဆွေရဲ့ channel ကိုသူတို့တွေတတိယပြီးလာကြည့်ပါလိမ့်မယ်ဒါမျိုးပါ subscriber over rate ဆိုတာ subscriber တွေကမိတ်ဆွေတို့ကိုအများကြီးမျှော်လင့်ထားပါလိမ့်မယ်မိတ်ဆွေရဲ့ဤပညာအကြောင်းကိုတင်နေဆိုရင်ဤပညာနဲ့ပတ်သက်ရင်မိတ်ဆွေရဲ့ channel ကိုသူတို့လာကြည့်ပါလိမ့်မယ်မိတ်ဆွေရ YouTube နဲ့ပတ်သက်ပြီးအကြောင်းအရာတွေပြောရဲဆိုမိတ်ဆွေရဲ့ channel မှာ YouTube နဲ့ပတ်သက်ပြီးသိချင်တာတွေသူတို့မိတ်ဆွေ channel မှာလာရှာပါလိမ့်မယ်။ဒါကြောင့် subscriber တွေကမိတ်ဆွေတို့အများကြီးမျှော်လင့်ပါလိမ့်မျှော်လင့်ပါတယ်။သူတို့ရဲ့မျှော်လင့်ချက်တွေပြေဝအောင်လုပ်ပေးဖို့ YouTuber တွေရဲ့တာဝန် YouTuber တွေရဲ့ responsibility ဖြစ်ပါတယ်။ Number 1ကတော့ shorter and longer video ပါ။ကျွန်တော်တို့ YouTuber တယောက်ဖြစ်ပြီးဆိုရင်YouTuber တယောက်အနေနဲ့စပြီးရက်တည်ရောက်မယ်ဆိုကျွန်တော်တို့ short video လေးတွေဖန်တီးပေးပါ short video လေးတွေဘာကြောင့်ဖန်တီးပေးသင့်လဲဆိုရင် short video လေးတွေကမိတ်ဆွေတို့အတွက် subscriber တွေပိုရလာနိုင်ပါတယ်ဘာကြောင့်အဲ့လိုပြောရလဲဆိုရင်မိတ်ဆွေ15စက္ကန့်ဒါမှမဟုတ်စက္ကန့်30လောက် video လေးတွေမှာမိတ်ဆွေရဲ့ထိမိတဲ့အပြောဆိုလေးတွေနဲ့မိတ်ဆွေထိမိတဲ့ creation လေးတွေနဲ့10စက္ကန့်15စက္ကန့်စက္ကန့်30အဲ့လိုမျိုးအချိန်တိုးတွင်းလေးမှာမိတ်ဆွေတို့ကိုဖန်ဆားနိုင်တယ် viewer တွေကိုဖန်ဆားနိုင်တယ်ဆိုရင်မိတ်ဆွေတဲ့ viewer တွေတိုးသလို subscriber တွေလည်းတိုးပါတယ်အဲ့တော့ short video တွေလုပ်ပါ long video တွေလုပ်ပါ longer video တွေလုပ်ပါဘာကြောင့်လဲ short video တွေလုပ်ခြင်းအပြင်မိတ်ဆွေ subscriber တွေများများရတယ် viewer တွေများများရတယ်လူတွေကခေါင်းရှုံးမခံ information ကိုအချိန်တိုတွင်းမှာသိကျင်တယ်ဘသူပါလုပ်တယ်ဆိုတာကိုအချိန်တိုတွင်းရတာကိုပဲလိုချင်တယ်အဲ့တော့ short video တွေကိုကျွန်တော် recommend ပေးပါတယ်long video တွေကမိတ်ဆွေတို့အနေနဲ့မိတ်ဆွေဘာလုပ်တယ်ဆိုတာကိုပို့ပြီးတော့နက်နက်ရှိုင်းရှိုင်းလူတွေရဲ့ယင်ထဲမှာ viewer တွေရဲ့ယင်ထဲမှာမိတ်ဆွေကိုပို့ပြီးခံစားပြီးတော့ဒီ video တွေကိုသူဖန်တီးနေပါလားဆိုတဲ့စိတ်နဲ့မိတ်ဆွေကိုပို့ပြီးတော့ယုံကြည်တဲ့စိတ်သူတို့စီမှာပို့ပြီးတော့အာဒီတာဖြစ်သွားပါတယ်နောက်နောက်များအချက်ပြုံးတဲ့ပတ်သက်တာဆိုရင်မိတ်ဆွေရဲ့food blogger ဆိုရင်စားရတဲ့ပတ်သက်ရင်မိတ်ဆွေစီလာကြည့်မယ်အချက်ပြုတ်နဲ့ပတ်သက်ရင်မိတ်ဆွေစီလာကြည့်မယ် okay နိပညာပိုင်းနဲ့ပတ်သက်ပြီးတင်မိတ်ဆွေစီကိုနိပညာပိုင်းနေလာကြည့်မယ်မိတ်ဆွေရဲ့နိပညာပိုင်းဗီဒီယိုတွေ longer ပိုပြီးရှေ့တဲ့ဗီဒီယိုတွေရိုက်ထားမယ်ဆိုရင်တို့အတုံးဝင်တဲ့အကြောင်းအရာတွေမိတ်ဆွေစီမှာတစုံတရာရှိလာကြတယ်မိတ်ဆွေကိုပိုပြီးယုံကြည်မယ်ဆိုတော့ကျွန်တော် recommend ပေးချင်တာက short video တွေကိုအရင်ဆုံး create လုပ်ပါပြီးမှ long video တွေကိုလောက်ပါ short video တွေကိုဘာကြောင့်လောက်ခိုင်းလဲဆိုရင် short video တွေကအချိန်တိုအတွင်းမှာမိတ်ဆွေရဲ့အုံနောက်ထဲတော်၎င်းမိတ်ဆွေရဲ့ mindset ထဲတော်၎င်းမိတ်ဆွေရဲ့အသိစိတ်တွေတဲကိုချက်ချင်းနဲ့ information ရောက်နိုင်ပါတယ်ဘာလုပ်နေလဲဆိုတာသူတို့တွေချက်ချင်းမြန်မြန်ဆန်ဆန်နဲ့အချိန်တိုအတွင်းမှာသိနိုင်ပါတယ်အချိန်တွေလည်းအများကြီးပေးတယ်အောင်လို့ပဲနဲ့မိတ်ဆွေပေးခြင်းနဲ့ message မိတ်ဆွေပေးခြင်းနဲ့ information သူတို့စီတန်းရောက်သွားပါတယ်။ဒါကြောင့်မလို့ကျွန်တော်ပြောတဲ့ number 1 shorter and longer video တွေကို create လုပ်ပါ။ number 3ကတော့ power up your content မိတ်ဆွေရဲ့ content တွေကို power မြင့်လာ။ power ranger တွေလို့ပေါ့ကျွန်တော်တို့အနီကောင်ဖြစ်အောင်အဲဒါမျိုးပေါ့မိတ်ဆွေရဲ့ content တွေကို power up လုပ်ပါမိတ်ဆွေရဲ့ video တွေရိုက်လိုက်တဲ့ video တွေကို power up လုပ်ပါအရင်ကလုပ်ခဲ့တဲ့ပုံစံတိုင်းအခုလက်ရှိလုပ်ခဲ့တဲ့ပုံစံတိုင်းမတူအောင် power up လုပ်ပါ sound effect တွေနဲ့မိတ်ဆွေ create ပို့လုပ်ပါ
other song တွေနဲ့တခြားတန်စင်တွေပါထည့်ပြီးတော့ YouTube မှာ YouTube Audio Library တော့လကောင်တခြား copyright လွတ်တဲ့ music တော့လကောင်ဒါတွေကိုအသုံးပြုပြီး sound effect တွေသုံးပြီးတော့မိတ်ဆွေဖန်ပြီးပါမိတ်ဆွေရဲ့ creation တွေကိုအမြဲတမ်း power up လုပ်ပါ Yesterday home one when not when today game okay မနေ့ကတော့လုံနေတဲ့အရာတွေကဒီနေ့ game မှာမနိုင်နိုင်ဘူးဒါမျိုးပေါ့ဆိုတော့မိတ်ဆွေအတစ်အတစ်တွေဘာလုပ်ရမလဲဆိုရင် power up လုပ်ပါမိတ်ဆွေရဲ့ content တွေကိုပို့ပို့ပြီး create လုပ်ပါ power up လုပ်ပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်နံပါတ်၄အကြောင်းအရာကတော့ value big hope ဖြစ်ပါတယ်မိတ်ဆွေအချိတ်ဆက်မိမိလုပ်ပါဘာကြောင့်ကျွန်တော်ကအချိတ်ဆက်မိမိလုပ်ပါလို့မိတ်ဆွေကိုပြောလဲဆိုရင်မိတ်ဆွေကစောစောတုန်းကနီးပညာပိုင်းတင်နေဆိုရင်မိတ်ဆွေဒီပညာပိုင်းကိုအချိတ်ဆက်မိမိတင်ပါမိတ်ဆွေကဒီနေ့ Facebook marketing အကြောင်းကိုတင်နေဆိုရင်နောက်ရက်လဲ Facebook marketing နဲ့ပတ်သက်တာလေးတွေတင်ပါ Okay Facebook marketing ပြီးပြီဆိုမှ YouTube creator lesson လို့မျိုးအဲ့လိုမျိုးတူတဲ့ digital marketing ဆို digital marketing ပိုင်းကိုတင်ပါဘာကြောင့်လဲကျွန်တော်တို့ရှေ့မှာပြောခဲ့သလိုပဲနံပါတ်1မှာပြောခဲ့သလိုပဲကျွန်တော်တို့ကြည့်ရှုတဲ့သူတွေကအများကြီးခင်ဗျားတို့မျှော်လင့်ထားပါတယ် subscriber တွေကမိတ်ဆွေတို့ကိုအများကြီးမျှော်လင့်ထားလို့ပါဒါကြောင့်မလို့ value based hope value based hopes တွေကိုမိတ်ဆွေများများဖန်ပြီးပါအချိတ်ဆက်မိမိမိတ်ဆွေရဲ့ video တွေကိုဆက်လက်ပြီးဖန်ပြီးပါမိတ်ဆွေ share video နဲ့နောက် video နဲ့အချိတ်ဆက်မိအောင်ဂယူးဆိုင်ပြီးတော့ဖန်ပြီးပါနောက်ဆုံးနံပါတ်5ကတော့ maintain authenticity မိတ်ဆွေထိန်းသိမ်းရမယ့်အရာပါဘာတွေထိမ့်သိမ့်ရမယ်ဆိုရင်မိတ်ဆွေက reality တွေကိုထိမ့်သိမ့်မှာအစစ်မှန်တွေကိုထိမ့်သိမ့်မှာမိတ်ဆွေစစ်မှန်တဲ့အကြောင်းအရာတွေကိုထိမ့်သိမ့်မှာမိတ်ဆွေစီကနံပါတ်1မှာပြောခဲ့သလိုပဲ subscriber တွေကအများကြီးမျှော်လင့်တယ်နောက်တစ်ခုကသူတို့က reality ကိုပဲမျှော်လင့်တယ်မိတ်ဆွေစီကအစစ်မှန်ကိုပဲသူတို့လိုချင်တာ okay မိတ်ဆွေစီကသူတို့တွေအစစ်မှန်ကိုပဲလိုချင်တာပါဒါကြောင့်မလို့မိတ်ဆွေအစစ်မှန်တွေကိုဖန်ပြီးပါနောက်ပြီးတော့သူများနဲ့မတူတဲ့အချက်တွေကိုဖန်ပြီးပါမိတ်ဆွေအခု2021မှာ YouTube မှာအောင်မြင်ကြနေဆိုသူများနဲ့မတူတာတွေကိုလိုက်ပြီးဖန်ပြီးပါမတူတာတွေကပို့ပြီးတော့ကောင်းပါတယ်အဲကြောင့်မတူတာတွေကိုမိတ်ဆွေများများဖန်ပြီးပါ Not everyone gonna like you လူတိုင်းကမိတ်ဆွေလိုမဖြစ်ချင်ဘူး Not everyoneGonna like me လူတိုင်းကကျွန်တော်လိုဖြစ်ချင်ကြမှာမဟုတ်ဘူးဆိုတော့သူ့ဝါသနာနဲ့သူပဲဒါပေမဲ့သူတို့ဝါသနာပါတဲ့ဟာမိတ်ဆွေဖန်တီးနေတယ်ဆိုရင်မိတ်ဆွေရဲ့ fan အနေနဲ့သူတို့တွေမိတ်ဆွေစီကိုရောက်လာမှာပါဒါကြောင့်မလို့အစစ်မှန်တွေကိုပဲဖန်ပြီးပါအစစ်မှန်တွေကိုပဲထိမ့်သိမ့်ပါစစ်မှန်တဲ့အရာတွေကိုမိတ်ဆွေများနဲ့ထိမ့်သိမ့်ထားပါမိတ်ဆွေဟာအစစ်မှန်တွေထိမ့်သိမ့်ပြီးတော့ YouTube မှာဘယ်တော့မှမိတ်ဆွေ follower မလုပ်ပါနဲ့မိတ်ဆွေကျွန်တော်ထပ်ပြောပါမယ်မိတ်ဆွေ YouTube မှာ follower ဖြစ်ဖို့မကြိုးစားပါနဲ့မိတ်ဆွေ YouTube မှာ follower ဖြစ်ဖို့မကြိုးစားပါနဲ့မိတ်ဆွေ YouTube မှာ follower ဖြစ်ဖို့မကြိုးစားပါနဲ့ဒါပေမဲ့မိတ်ဆွေ friend ဖြစ်အောင်လုပ်ပါ YouTube မှာမိတ်ဆွေနဲ့တူတဲ့ creator တွေအဲ့ဒီ creator တွေနဲ့မိတ်ဆွေ friend ဖြစ်အောင်လုပ်ပါဒါဆိုရင်မိတ်ဆွေလည်းသူတို့လိုအောင်မြင်နိုင်လို့သူတို့ထက်လည်းအောင်မြင်နိုင်ပါတယ်ကျွန်တော်ထပ်ပြောပါမယ်ဘယ်တော့မှမိတ်ဆွေYouTube မှာ follower မလုပ်ပါနဲ့ YouTube မှာ creator လုပ်ပါ YouTube က creator နဲ့ friend ဖြစ်အောင်လုပ်ပါအခုကျွန်တော်ပြောခဲ့တဲ့အချက်၅ချက်ကိုမိတ်ဆွေမလုပ်ဘူးဆိုရင်မိတ်ဆွေမကြခင်မှာနောင်တရပါလိမ့်မယ်နောင်တမရချင်ဘူးဆိုရင်ကျွန်တော်ပြောတဲ့အချက်၅ချက်ကိုလိုက်ပြီးတော့စူးစမ်းကြည့်ပါကျွန်တော်မျှော်လင့်နေပါတယ်ဟုတ်ကျွန်တော်ဒီမျှဝေခဲ့တဲ့အချက်၅ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေမှာရောဘာတွေရှိနေလဲဘာတွေရောမိတ်ဆွေနဲ့စန့်ကျင်ဘက်ဖြစ်နေလဲဆိုတာကိုဒီဗီဒီယိုရဲ့ comment အောက်မှာဆက်လက်ပြီးတော့ဆွေးနွေးကြပါအောင် comment ညီမှန်းကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်အမြဲတမ်းမတူညီတဲ့ different is better than better ဆိုတဲ့အတိုင်းပဲကျွန်တော်မတူတာတွေကိုဆက်လက်ပြီးတော့ဖန်တီးပြီးတော့မိတ်ဆွေနဲ့အတူရှိနေဦးမှာပါအားလုံးကိုကျေးဇူးတင်ပါတယ်